ရန်ကုန်ဗုဒ္ဓဟောင်းမြို့နယ်44လမ်းကတိုက်ခန်းတစ်ခုကိုဩဂတ်လ10ရက်နေ့မှာစစ်ကောင်စီကအကြမ်းဖက်ဝင်ရောက်စီးနင်းတာကြောင့်တိုက်ပွဲကနေခုန်ချတယ်လို့ယူဆရတဲ့လူငယ်9ဦးထဲက2ဦးသေဆုံးပြီးကျန်3ဦးကတော့စစ်ဆေးရုံမှာကုသမှုခံယူနေရပါတယ်။အဲ့ဒီလူငယ်9ဦးဟာတိုက်ပွဲကနေခုန်ချခဲ့တာလားပြုတ်ချခဲ့တာလားဆိုတာတော့မြန်မာနိုင်ငံအနေနဲ့တိကျတည်ပြချက်မရသေးပါဘူး။သေဆုံးခဲ့သူ2ဦးထဲကမက်ဝေဝေမြင့်နဲ့ကိုဝေစော်ဖြိုးတို့ရဲ့ရုပ်လောင်းနဲ့ဒဏ်ရာရရှိသူကိုရဲမင်းဦးတို့ဟာမင်္ဂလာတော်မြို့နယ်ကကတင်တထောင်စစ်ဆေးရုံကိုဩဂတ်လ10ရက်နေ့ညပိုင်းမှာရောက်ရှိလာတယ်လို့စစ်ဆေးရုံကမြန်မာနိုင်ငံရဲ့တရင်ကြီးမြစ်တူကပြောပါတယ်။အသက်ရှင်သူ3ဦးထဲကဥကောင်းထိခိုက်ဒဏ်ရာရရှိထားသူဟာကတင်တထောင်စစ်ဆေးရုံမှာကုသမှုခံယူနေရပြီးခြေလက်ကျိုးသူ2ဦးဟာမင်္ဂလာတော်ကတခြားစစ်ဆေးရုံတစ်ခုဖြစ်တဲ့ကတင်900အယုထုကုဆေးရုံကြီးကိုရောက်ရှိနေတာကိုသိရတယ်လို့ကိုရဲမင်းဦးရဲ့ဖခင်ဖြစ်သူကပြောပါတယ်။ကျွန်တော်တို့နာမည်လေးလေးလို့မရဘူး။သူတို့ကိစ္စနာမည်လေးကိုဒီမမီဒီတပိရဲ့ပြောတယ်။ရှိတယ်ဆိုတော့ပြရတယ်။ကောလူချင်းလည်းမတွေ့ရောဗျာ။နာမည်လေးတော့လည်းနာမည်မပြောဘူးဗျာ။သူတို့ကြားလာတော့ဒီမိုင်းမှာဆေးမှာသူကုနေတော့ကောင်းဝိုင်းမှာသူစစ်ကြောပုံမှာပေါ့။ရှင်ကပုံမှာဆက်ကြားတာ။ဗိုလ်တော်မျိုးနဲ့44လမ်းကတိုက် MS 16လေးလောက်ကတိုက်ခန်းမှာဖောက်ခွဲဖြက်စီးရေးပစ္စည်းတွေနဲ့အတူမျိုးသား2ဦးမျိုးသမီး2ဦးကိုဖမ်းဆီးရမိပြီးခုံချက်ထွက်ပြေးဖို့စူးစမ်းသူ9ဦးတည်းကအမျိုးသား2ဦးနဲ့အမျိုးသမီး2ဦးတေဆုံးကကြံ3ဦးကိုစစ်ဆေးရုံမှာကုသပေးနေတယ်လို့စစ်တပ်ပိုင်းမြောက်ပြည်ရုံတံကဩဂတ်လ17ရက်နေ့မွန်းလွဲပိုင်းမှာထုတ်ပြန်ခဲ့ပါတယ်။စစ်ကောင်စီကအခုလိုထုတ်ပြန်ခဲ့ပေမဲ့44လမ်းမှာနေထိုင်သူ2ဦးကတော့တိုက်မတ်38ကိုဝင်ရောက်စီးနင်းခဲ့ခြင်းဖြစ်ပြီးတိုက်မတ်16နေရာကတော့မြေကွက်လက်ဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်ဝင်ရောက်စီးနင်းခံရစဉ်အတွင်းမှာဖမ်းဆီးခံရသူ2ဦးရှိကကိုကောင်းမင်းတန်ဟာတနက်နဲ့ပြစ်သက်ခံရပြီးကျန်သူတွေဟာခံမဲကြီးအဖြစ်ပေ50ကျော်အမြင့်ရှိတဲ့တိုက်ပေါ်ကနေခုံချခဲ့တာဒါမှမဟုတ်ပြုတ်ကျခဲ့တာဖြစ်တယ်လို့အဲ့ဒီတိုက်ခန်းမှာနေထိုင်သူတွေနဲ့နှိစက်သူတို့ကဆိုပါတယ်တနက်နဲ့ပြစ်သက်ခံရပြီးတေဆုံးသွားတယ်ဆိုတဲ့ကိုကောင်းမင်းသက်နဲ့ပတ်သက်ပြီးစစ်ကောင်စီရဲ့ထုတ်ပြန်ချက်မှာလုံးဝဖော်ပြထားတာမရှိပါဘူးဩဂတ်လ10ရက်နေ့မွန်းလွဲပိုင်းမှာရန်ကုန်မြို့လယ်ကတချို့နေရာတွေမှာဘုံးပေါက်ကွဲမှုတွေဖြစ်ပွားပြီးတဲ့နောက်44လမ်းကတိုက်ခန်းဝင်ရောက်စီးနင်းခံရတာဖြစ်တယ်လို့အဲ့ဒီလမ်းမှာနေထိုင်သူလူငယ်တို့ကဆိုပါတယ်ဘုံပေါက်ကွဲမှုတွေဖြစ်ပွားပြီးတဲ့နောက်တင်ဖြူလန်းကားမတိုင်မှာမတည့်ရက်စကားပြောနေတဲ့လူငယ်အုပ်တွေကတအူးဖမ်းဆီးခံခဲ့ရပြီးကြံလူငယ်တအူးကတော့44လမ်းကသူတို့ငှားရမ်းနေထိုင်ရာတိုက်ခန်းကိုထွက်ပြေးတိမ်းရှောင်သွားခဲ့တာပါဘုံလဲ၃နိုင်လောက်မှာ44လမ်းအပေါ်နဲ့အောက်ကိုပိတ်ဆို့ပြီးတဲ့နောက်လမ်းပြောင်းပြန်မောင်းဝင်လာတဲ့မတူကားတစီးဟာအဲ့ဒီတိုက်ခန်းရှိမှာရက်ပြီးကားပေါ်မှာပါလာတဲ့လက်နက်ကင်တချို့ဟာအပေါ်ကိုတက်သွားတယ်လို့အဲ့ဒီလမ်းမှာနေထိုင်သူလူငယ်ကဆိုပါတယ်အဲ့ဒီနောက်အင်အား20ကျော်လောက်ရှိတဲ့စစ်သားနဲ့ရဲအပါဝင်အရက်ဝတ်လက်နက်ကင်တချို့ဟာတိမ်ဖြူလမ်းဘက်ကနေ44လမ်းကိုပောက်တဲ့လမ်းကြားကနေတဆင့်ထပ်ပြီးဝင်လာတယ်လို့မျက်မြင်တွေ့ရှိသူအဲ့ဒီလူငယ်ကဆိုပါတယ်။ဝင်ရောက်စီးနင်းပြီးနောက်တနိုင်ခွဲခန့်အကြာမှာလူနာတင်ရင်6စီးရောက်ရှိလာပြီးတေဆုံးသူရုပ်အလောင်းနဲ့ဒဏ်ရာရရှိသူတွေကိုတည်ဆောင်သွားတယ်လို့သိရပါတယ်။တိုက်ပေါ်ကနေခုံချရမှာတေဆုံးခဲ့သူမက်ဝေမြင့်ရဲ့ရုပ်အလောင်းကိုကတိထောင်စစ်ဆေးရုံကနေထုတ်ယူပြီးတဲ့နောက်ဩဂတ်လ17ရက်နေ့ညနေ9နာရီကျော်လောက်မှာရွှေပြည်သာမြို့နယ်ကကျူချောင်းတုတ်တံမှာတချို့ခဲ့တယ်လို့ခင်မုန်းဖြစ်သူဒေါက်တာစိုးမြတ်သူကမြန်မာနောင်းကိုပြောပါတယ်အလောင်းလေးလောင်းတော့ထုတ်လာတာတွေ့ရတယ်အလောင်းကျွန်တော်ရှိမှတလောင်းရောက်နေတယ်ကျွန်တော်နောက်နေအလောင်းနဲ့လောင်းထက်ရောက်လာတယ်ဘယ်ဒီလာလဲတော့ကျွန်တော်မသိဘူးဒါပေမဲ့ကျွန်တော်ကကြတော့တက္ကနစီရဲ့ရက်ကတစီရဲ့ရက်ဝတ်တစီရဲ့နဲ့လိုက်ပြီးတော့စောက်တယ်မဝဝမြင့်ကလွယ်ပြီးကြံရုံလောင်းသုံးခုမှလိုက်ပါပို့ဆောင်သူမိသားစုဝင်တဦးမှမရှိပဲတုတ်တန်ကိုပို့ဆောင်ရမှာလဲစတက္ကနစီရက်ကတစီနဲ့ရက်ဝတ်တွေလိုက်ပါလာတဲ့ရင်တစီပါဝင်လာတယ်လို့ဆိုပါတယ်ရုပ်လောင်းတစ်ခုရဲ့ခြေထောက်မှာသွေးတွေပေးကျနေတာကိုတွေ့ရပြီးအဲ့ဒီရုပ်လောင်း၄ခုလုံးဟာဩဂတ်လ10ရက်နေ့ဖြစ်စဉ်မှာတည်ဆုံးခဲ့သူတွေလို့ယူဆရကြောင်းဒေါက်တာစွတ်မြတ်သူကဆိုပါတယ်။ခန္ဓာကိုယ်လည်းမဖွဲ့ပြတာဟူကျွန်တော်မျိုးသမီးတယောက်ပဲမျိုးသမီးဆိုပြီးတော့လေအဲဒီအရာလူတွေပါတယ်ဆိုပြီးတော့ညနာဖွဲ့ကြည့်ဖွဲ့ပြတယ်။ခန္ဓာကိုယ်ကကြတော့ချုပ်ထားတာတော့တော်တော်ကြွေရွဲပါပဲ။ချုပ်ထားတာတော့တွေ့တယ်ညနာနေရိုးနေရာမှာကြောင်နေတာပေါ့နော်။ဆိုတော့စိုးစိုးဝါးဝါးရောင်းနေတဲ့ကြောက်ကြတာလားဆိုတော့လေကျတဲ့နေရာတော့အတင်းစီးထားတာဆိုတော့ဘလို့မှကြည့်လို့မရတဲ့အနေအထားဖြစ်နေတယ်အသက်28နှစ်အရွယ်မက်ဝေမြင့်ဟာရတနာကျောင်းဝယ်လုပ်ငန်းလုပ်ကိုင်နေသူဖြစ်ပြီး44လမ်းကတိုက်ခန်းကိုခဏရောက်ရှိနေစဉ်မှာပဲတခြားသူတွေနဲ့အတူဝင်ရောက်စီးနင်းခံရခြင်းဖြစ်တယ်လို့ဒေါက်တာစွတ်မြတ်သူကပြောပါတယ်ကျွန်တော်လည်းဘာမှသိတာမဟုတ်ဘူးကျွန်တော်ဟိုသူကအကြမ်းတမ်းကျတော့အဲ့ဒီတကယ်အဲ့ဒီအရာတကယ်ချင်းလို့ဖြစ်နေတာလေအဲ့ဒါအဲ့ဆိုတော့ဟိုသွားပြီးတော့အိုးစကားလေးပါလေးတော့ပြောရင်းနဲ့ချက်ကုန်ကြတာအဲ့တေဆုံးသူမက်ဝေမြင့်နဲ့ဒေါက်တာစိုးမြတ်သူတို့မှာ9နှစ်အရွယ်တမိငယ်တူရှိတယ်လို့လည်းသိရပါတယ်ခင်ဗျာ